အဲ့လိုမျိုးခြေနေရပါဗျာအဲ့လိုမျိုးမရှိပဲနဲ့အော်ညီမလေးမတွေ့ရကြပြီနော်ဗျာဆိုပြီးတော့အရင်သဘောကောင်းတယ်မမပါဘာလို့ဆိုဒီဇက်ကကြတော့ချက်ချက်အတွက်တာပထမဦးဆုံးသေဦးဆောင်မဲ့ character ပေါ့နော်အဲ့လိုမျိုးလူတော့ပြောလို့ရပါတယ်ရှင်ဟုတ်မချူကကြတော့လဲသူ့ character မှာကြတော့လဲသူကဒီလိုမျိုးလုံးမအောင်သူ့ character မှာလဲအဲ့လိုလုံးမအောင်အစင်မြင်မှာကိုဘက်ကကြတော့လဲဒီလိုမျိုးကိုမိသားစုကအပြက်ခံထားတာဖြစ်တဲ့အတွက်ကိုကလဲဟိုရရရတယ်လို့အခွင့်အရေးရတယ်လို့သူကလစားချင်မယ်ဆိုရဲစိတ်ကလဲရှိနေတာပေါ့ကဲမင်္ဂလာပါအချေချေကကြတော့ဒီရမက်ကကြိုးဆိုရဲဒီကားလေးမှာပေါ့နော်အချေချေကနေပြီးတော့ဒီဘယ်လိုရမလဲတာယာနေရဲ့မိသားစုဘွားလေးကိုချက်လိုက်တဲ့အခါကျတော့ဒီကောင်မလေးကနေပြီးတော့စိတ်ထဲမှာဒီအရာကိုညှို့တေးထားပြီးတော့ပေါ့နော်ပြန်ပြီးတော့နောက်ပိုင်းမှာကလစားပြည့်ချေရဲ့အပိုင်ပေါ့နော်အဲ့လို character မျိုးလေးနေပေါ့ရင်သိအောင်ဆောင်ထားပါလိမ့်ရှိဟုတ်ကဲ့ဟုတ်ကဲ့ချက်ချေကတော့ဘလို character ပဲရရပေါ့နော်ကိုရတဲ့ character ပေါ်မှာအကောင်းဆုံးနဲ့အပြည့်ပြည့်ဆုံးဒါသိအောင်ဆောင်ရမယ်လို့ချက်ချေကတော့ဒါအမြဲကြိုးစားနေတယ်အားလားအထုံနေအမြဲလည်းလေးလာနေတယ်တည်ယူနေပါလိမ့်ရှိဟုတ်ပြောရမယ်ဆိုဒီဇက်ကကြတော့ချက်ချေအတွက်ဒါပထမဦးဆုံးသိအောင်ဆောင်မယ်character ပေါ့နော်အဲ့လိုမျိုးလူတော့ပြောလို့ရပါတယ်ရှင်ဟုတ်ချက်ချက်ဒီကားလေးကရိုက်ဖြစ်တာတော့ချက်ချက်ကိုကဲလန်းနေအချိန်မှာပေါ့နော်အဒီဇက်လေးကိုပြောပြတဲ့အချိန်မှာအရန်လဲသဘောကျရယ်ပေါ့နော်ဘာပြောဇက်ယူလေးလဲကောင်းတယ်ခိုင်လက်ခိုင်ပါတယ်ဆိုတော့အဲအဲ့ဆိုချက်ချက်လည်းရိုက်ရှင်တယ်ပေါ့နော်ဆိုပြီးတော့ဒီလိုမျိုးလေးပဲလက်ခံဖြစ်လိုက်တာပါရှင်ဟုတ်အမချူနဲ့ကတော့နှစ်ခါလောက်စုံဘူးပဲဟုတ်ဒီရှယ်အော်လန်ကားပြတော့တစ်ခါပြီးတော့အခုရိုက်နေတာပေါ့နော်တန်လန်အခုရိုက်လက်စားရှိနေတဲ့ဒီကျမအချက်အဆုံတော့ဆိုရဲ series မှာပေါ့နော်အဲ့မှာလည်းမချူလေးပါတယ်ဆိုတော့မချူလေးနဲ့အခုဒါနဲ့ဆိုလို့ရှိရင်၃ခေါက်လောက်ရှိပေါ့နော်ဆုံးဟုတ်အဲဒီ series လေးကအချက်ချက်အတွက်ဆိုရင်၃ခေါက်မြောက်လောက်ဖြစ်နေတယ်ဟုတ်မချူလေးကအရင်ချစ်ဖို့ကောင်းတယ်အပြင်မှာလေဟိုလိုတွေ့လို့ရှိရင်အဲ့လိုမျိုးသိရမလားဟောငါ senior ပဲဆိုရင်စိတ်မျိုးကြီးနဲ့အဲ့လိုမျိုးတီနေတန်းနေပြီးတော့အဲ့လိုမျိုးဖြစ်နေရမျိုးမရှိဘူးအဲ့တွေ့လို့ရှိရင်အော်ညီမလေးအမတွေ့ရကြပြီနော်ညီမလေးအော်ညီမလေးလက်ပါလာလားအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးနွနွထွထွလေးဆက်ဆံပြီးရဲ့အဲ့လိုမျိုးဟိုဘယ်လိုရမလဲဒီတွေ့တဲ့အကုန်လုံးဘုံပေါ့နော်သူရဲ့ညီမအရင်လေးတယောက်လိုပဲဆောက်ရှောက်တာလေးလည်းရှိပါတယ်ခေါ်ရဲလက်တွဲခေါ်ရဲအမတယောက်နေနဲ့လေဒီကိုယ့်ဂျူနီယာလေးတွေကိုညီမလေးလက်တွဲခေါ်ရဲပေါ့နော်ညီမလေးဒီလိုလေးလို့ဒီလိုလေးလို့ဆိုပြီးတော့အပြင်မှာတွေ့လို့ရှိရလဲအဲ့လိုမျိုးခြေနေရပါဗျအဲ့လိုမျိုးမရှိပဲနဲ့အော်ညီမလေးမတွေ့ရကြပြီနော်ဗျာဆိုပြီးတော့အရင်သဘောကောင်းတယ်မမပါအဲ့လိုမျိုးတွေကတော့ချက်ချက်မစုံမကြုံဘူးသေးတာလည်းဖြည့်ဖြည့်မှာပေါ့နော်အချက်ချက်နဲ့တော့မစုံဘူးဒါပေမဲ့ချက်ချက်တွေ့ရတဲ့ဒီ senior တွေအကုန်လုံးကတော့အကုန်လုံးတင်ပြပေးရယ်နားလည်းတကြွအောင်အဲ့လိုမျိုးမှားနေရဆိုလို့ရှိရင်ဒီနားလေးကမှားနေရဒီနားလေးကမှန်နေရဆိုပြီးတော့ပေါ့နော်အဲ့လိုမျိုးထောက်ပြပေးရယ်လက်မှတ်ရအောင်ဒါအကုန်လုံးကတွန်းတင်ပြပေးရယ်အဲ့လိုမျိုးချက်ချက်နဲ့တော့တစ်ခါမှအဲ့လိုမျိုးမကြုံရသေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်အချက်ချက်ကကြတော့အတွဲအဲ့လိုပြောတော့မပါဘူးအဓိကချက်ချက်နဲ့မချူးနဲ့ပဲစုံဝင်နေတူရယ်နောက်ဆုံးဒီအဆုံးတက်မှာလေအဆုံးတက်ထိချက်ချင်းနဲ့မချူနဲ့စုံမှုပဲရှိပါရဲ့ရှင်ဟုတ်ရတာပေါ့ဒီထဲမှာမချူကမိန်မဲလေဟုတ်ကဲ့ဟုတ်ဟာနှစ်ယောက်ကဘယ်လိုတွေ့ရမလဲဆိုတော့သူကဇက်ကလေးကကြောက်ဘယ်လိုမျိုးလဲဆိုတော့ဒီမချူကကြောက်တော့လေသူ့ character မှာကြောက်တော့လေသူကဒီလိုမျိုးလုံးမအောင်သူ့ character မှာလည်းအဲ့လိုလုံးမအောင်အစင်မြင်မှာကိုဘက်ကကြောက်တော့လေဒီလိုမျိုးကိုမိသားစုကအပြက်ခံထားတာဖြစ်တဲ့အတွက်ကိုကလည်းအော်ရရရတယ်လို့အခွေးရရတယ်လို့သူကလစားချင်မယ်ဆိုရဲစိတ်ကလည်းရှိနေတာပေါ့အဲ့တော့နောက်ဆုံးစသိမ့်မှာသွားဆောင်တဲ့အခါမှာဒီနှစ်ယောက်သွားဆောင်တဲ့အခါမှာဖြစ်သွားတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးဆိုတော့ဟိုဒါပဲဟိုအငယ်ချက်ချက်ကကြတော့ချက်ချက်တဲ့ငယ်တဲ့လေအငယ်ကောင်မလေးပိုင်းစင်းလေးလည်းပါတယ်ဆိုတော့လေအဲ့လိုမျိုးလေးပဲဟုတ်ပေါ့အဲ့လိုမျိုးတူတူသွားလို့ရတယ်လို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ချက်ချက်အတွက်ကတော့ဒီဘယ်စကားပဲဖြစ်ဖြစ်ဘယ်ဇလတ်တွေပဲဖြစ်ဖြစ်ဘယ်ရုပ်ရှင်ပဲဖြစ်ဖြစ်ချက်ချက်ကတော့ဒါအငယ်တဲ့ရင်ခုန်ရတာလေးပဲဘာဖြစ်လို့လဲဆိုတော့ကိုရိုက်ရမှာလေးပြန်မလားကိုရိုက်ရမှာဆိုတော့ကိုကြောင့်နဲ့ဒီကားကြီးတစ်ခုတော့ပေါ့ရောသွားတာမျိုးလည်းမဖြစ်စေချင်ဘူးပြီးတော့အဲ့လိုမျိုး character လွဲမှန်းမှုပြီးတော့လူယူထားတဲ့ဇလတ်ကြီးအဲ့လိုမျိုးပြောင်းသွားတာမျိုးလည်းရှိရမဖြစ်စေချင်ဆိုချေချေကြောင့်လည်းတော့ဟိုဘယ်ဟာမှဟိုအမားကြီးမဖြစ်စေချင်ဘူးဆိုချေချေကတော့ဒီကားမှမဟုတ်ဘူးပေါ့နော်ချေချေကိုလာပြီးတော့ကန်းလန်းနဲ့ဒီဇလန်းတွဲတွေဒီရုပ်ရှင်ကားကြီးတွေကားတွေမှန်သမျှအကုန်ချေချေကတော့တန်မိုးထားတယ်ပြီးတော့အများကြီးလည်းစူးစမ်းမယ်အဲ့ဒါကြောင့်မလို့ဟိုအရန်တန်မိုးထားတယ်ပေါ့နော်ဟုတ်ကဲ့